အားလုံးမင်္ဂလာပါကျွန်တော်ရဲ့ဒီ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီခါမှာတော့မိတ်ဆွေတို့ဘန်နေရငွေထုတ်မပေးနိုင်တော့လို့တက်သားပတ်စံတွေကိုတုံးခဲ့ရတယ်မြို့တစ်မြို့အကြောင်းကိုဖော်ပြပေးသွားမှာပဲဖြစ်ပါတယ်1930ခုနှစ်ကမ္ဘာစီးပွားရေးကစိုက်ချိန်မှာဆိုရင်လူတန်းပေါင်းများစွာဟာအလုံးလက်မဲ့ဖြစ်ခဲ့ကြပြီးတော့နိုင်ငံတော်တော်များများမှာစုပူမှုတွေဖြစ်ခဲ့ကြပါတယ်မတိမငြိမ်ဖြစ်နေတဲ့နိုင်ငံတွေကပြည်သူတွေဟာဆိုရင်ဘဏ်တွေမှာသူတို့အပ်ထားတဲ့ငွေတွေကိုအပြေးအလွှားထုတ်ယူခဲ့တာကြောင့်ဘဏ်တွေတော်တော်များများဟာဆက်လက်ရပ်တည်နိုင်ခြင်းမရှိတော့ပဲအသီးသီးပြိုလဲခဲ့ကြပါတယ်။ဒါပေမဲ့ဒေါ်မေဂျာဆိုတဲ့အသက်35နှစ်အရွယ်လုပ်ငန်းရှင်တူဦးဟာဆိုရင်သူ့နေတဲ့ဝါရှင်တန်ပြည်နယ်ဟာတီနီနိုမြို့ကိုဒီကတ်ဆိုးကနေကတင်ပေးနိုင်မဲ့နီလန်တစ်ခုကိုစဉ်းစားမိခဲ့ပါတယ်။အဲ့ဒီနီလာဆိုရင်ဝါရှင်တန်ပြည်နယ်ရဲ့အပေါ်အများဆုံးတဘာဝအရင်အမြင့်ဖြစ်တဲ့တစ်သားကိုငွေကြေးအဖြစ်ပြောင်းလဲဖို့ကြိုးစားခဲ့တာပဲဖြစ်ပါတယ်။ဒိုမီဂျာဆိုရင်ရှားပါနေတဲ့ဒေါ်လာငွေစက်ကူရဲ့အစားတစ်သားငွေအသုံးပြုမဲ့အစီအစဉ်ကိုမြို့နေလူလူကိုတင်ပြခဲ့ရမှာအလုံးကသဘောတူကြပြီးတစ်သားပြားငွေအချက်ရည်တတောင်ကိုတင်းကျက်တဲ့ကန့်တက်ချက်နဲ့ထုတ်ဝေကလက်ခံကျင့်သုံးခဲ့ကြတာပဲဖြစ်ပါတယ်။အဲ့ဒီနောက်မှာတော့ဒိုမီဂျာမြို့ရဲ့စီးပွားရေးအခြေအနေကိုမျက်ခြေမပြတ်ဆောင်ကြည့်ခဲ့ပြီးမြို့ရဲ့စီးပွားရေးဟာဆိုရင်နှစ်လတည်တည်တက်သားငွေဖြင့်ကောင်းမွန်စွာလက်ပတ်နိုင်ခဲ့တာပဲဖြစ်ပါတယ်ဒီသတင်းကိုနိုင်ငံတော်ဝန်ကသတင်းစာတွေမှာပါဖော်ပြလာကြတာကြောင့်ငွေကြေးစုဆောင်သူတွေဟာဆိုရင်သူတို့ရဲ့ဒေါ်လာငွေစက်ကူတွေကိုတက်သားငွေတွေနဲ့လဲဖို့တီနီနိုမျိုးသားတွေကိုကမ်းလှမ်းလာခဲ့ကြပါတယ်ဒီလိုမျိုးအခြားမျိုးဟာငွေကြေးစုဆောင်သူတွေကြောင့်တီနီနိုမျိုးဟာတက်သားငွေတွေဟာအခုတရာပဲကျန်ပြီးရှားပါလာခဲ့ပေမဲ့ကမ္ဘာစီးပွားရေးဈေးကွက်ဟာပြန်လဲကောင်းမွန်လာခဲ့တာကြောင့်တီနီနိုမျိုးဟာတခုတည်းသောဗန်ဟာလည်းပြန်လဲဖွင့်လှစ်နိုင်ခဲ့ပါတယ်မျိုးရဲ့ငွေကြေးအခက်အခဲကိုဖြေရှင်းပေးခဲ့တဲ့ဒေါ်မေဂျာဟာလည်းလူလူကချင်းမြင့်နဲ့သူ့ရဲကောင်းဘွဲကိုရရှိခဲ့ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကြည့်ရှုပေးတဲ့အရောက်စီတိုင်းကိုကျေးဇူးအထူးပဲတင်ပါတယ်အခုလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုအမြဲတင်ဆက်ပေးနေမှာမို့ကျွန်တော်ရဲ့ channel လေးကို like and subscribe လေးနဲ့ကူညီပေးပါလို့ပြောရင်းနဲ့နောက်ဗီဒီယိုတွေနဲ့ပြန်လာခဲ့ပါ